กองมัดใจอุบลกามาจากเงินต้าวินลามาเพื่อเดือดจ้วกองมัดใจนับตับบีลงเงินเฉลี่ยนี้เนี่ยยังเลสันเซโบเชียงยาวบีลูบโยสุจาวาเรตเตรียมเพื่อส่งอุดินสับบีบามะลงเงินเฉลี่ยกับอุบลเนี่ยยี่คงคาเปียสาวนาลูกตัวมาอุบลเนี่ยยี่ไลน่าสาวยาดารีชินีบีมีมีลงเงินทั้งลงมุดโดดับโออุบลเนี่ยยี่พิลูกดารีอับเย่ตัวงงทั้งคนเนี่ยพัฒนาเกษตรกรอุบลเนี่ยยี่ลูกไก่นารีชิลาบาร์เอถ้าเป็นแม่ลงเงินเฉลี่ยตรีไม่พิมีรากาไม่มีลงเงินเอ็มแอดเซนเนี่ยลงเงินมีกาอาชาลงเงินทุกคนเนี่ยโยต้าสวาเซนุโยมาพิเนียดาบาถ้าจะเอาดีเช่ากบยันเลสันเซนเนี่ยลุงยามานังเงินสมุลงเงินเฉลี่ยอาเต็นด้วยพัฒน์ด้วยมุกับเจ้าบาร์เอน้อยมิสเวลลงเงินเฉลี่ยกูทีนี้ดีเช่นมาไม่มีเออะล่ะแม่ดีดีกูแม่ดีดีวันสามุแม่ดีดีลงเงินยี่ดีกูยันเลสันเซฟุเฉลี่ยเจ้าบาร์တကယ်လို့များတကယ်လို့များမတော်တဆများလာစင်တူယိုမာယူသားစွာတွေ့ခဲ့ခြင်းလဲဘယ်လိုလုပ်ရမယ်ဆိုတာကိုဟလာကျွန်တော်တို့မိမိကမ်ပဏီရဲ့ဥပဒေရေးရာတိုင်ပင်ရမယ်ပုံကိုယ်တွေသက်ဆိုင်ရာအသင်းအဖွဲ့တွေနဲ့တိုင်ပင်ပြီးတော့ဘယ်လိုအဖြေရှာသင့်တယ်လဲဆိုတာကိုလုပ်တင်ပါတယ်2019ခုနှစ်ဇန်နဝါရီလတည်းကအတည်ပြုထားတဲ့မူပိုင်ခွင့်ဥပဒေကမကြခင်မှာအသက်ဝင်လာတော့မှာပါတကယ်လို့ကိုယ်တိုင်မသိလိုက်တဲ့အချိန်မှာမိမိကုံအမှတ်တစိုက်ကတပားသူနဲ့ဆင်လူရုံးမှဖြစ်နေတာမျိုးရှိခဲ့ရင်လုပ်ငန်းကုန်တည်နဲ့အကျိုးစီးပွားကိုထိခိုက်လာနိုင်တယ်လို့သိရပါတယ်ကျွန်တော်ပြောချင်တာကတော့ခုကတည်းကကျွန်တော်တို့ဒီ soft opening မှာကျွန်တော်တို့တင်မဲ့ကုံအမှတ်တစိုက်တွေဒီပတ်ပုံတင်ထားသည်ဖြစ်စေနော်ဈေးကွက်ထဲမှာရှိနေသည်ဖြစ်စေနော်ဥပဒေမှာအာဏာမတည်သေးပဲလို့မစဉ်းစားပါနဲ့ဒီဥပဒေထဲမှာဘာတွေဆိုရင်မလောက်ရဘူးဘာတွေဆိုရင်ပတ်ပုံမတင်အောင်များစွာရှိပါတယ်ကျွန်တော်ဥပမာပြောမယ်ဆိုလို့ရှိရင်ခုနပြောတဲ့ပုံမှန်ဆလင်းမှာအချားသူတူအမှတ်ပုံတင်ထားသောအမှတ်တစိမ့်နှင့်ထတ်တူသို့မဟုတ်အလားတူတဲ့အမှတ်တစိမ့်ကိုမသုံးရဘူးလို့အတိအလင်းရေးထားပါတယ်။ဒါကိုအခုတည်းကရှောင်ထားဖို့လိုပါတယ်။မဟုတ်လို့ရှင်ကျွန်တော်တို့ opening မှာလည်းတင်လိုက်တဲ့ဗာတင်လိုက်တဲ့အပေခံရတဲ့ကန့်ကွက်ခံရတဲ့ဆိုရင်စီရင်ရရှုပ်သွားပါမယ်။အော်တိုဘာလာတရနေ့ကနေစတင်ပြီးကုန်အမှတ်တစိမ့်တွေကိုမှတ်ပုံတင်ရတာဖြစ်ပါတယ်။မှတ်ပုံတင်ပြီးတဲ့နောက်ဥပဒေပုံမှန်60အရာအမှတ်တစိမ့်ပိုင်ရှင်ကိုထိခိုက်နေနာစေရန်ရည်ရွယ်ပြီးမှတ်ပုံတင်တစိမ့်တစ်ခုကိုဖယ်ရှားခြင်းဖြည့်ဆည်းခြင်းပုံစံဖြတ်ခြင်းဖြည့်ဆွတ်ခြင်းတစ်ခုခုပြုလုပ်ရင်ထောင်နဲ့တစ်နှစ်ကြာခံရမယ်လို့ပါရှိတယ်လို့သိရပါတယ်။အမှတ်တစိမ့်ဖြည့်ဆွတ်ခြင်းကလည်းစင်လူရုံးမှပြုလုပ်တဲ့အထက်မှာပါဝင်တာကြောင့်ဘယ်သူမှမတူတဲ့ကုန်အမှတ်တစိမ့်ကိုအသုံးပြုသင့်တယ်လို့ပြောဆိုကြပါတယ်ရှင်။ကျွန်မရှုမှုဝအောင်ပါ။